ရှင်လာသာတော်ယဉ်ကျေးသူညီကောင်မောင်မမေဆွေအားလုံးကိုကျမ်းမာစိတ်ချမ်းသာပြီးယောဂပြရားကင်းဝေးကြပါစေ။ခရစ်တော်ဖျားရှင်ညီညီမင်္ဂလာအစဉ်ခံစားပါစေလို့မေတ္တာပို့သဆုတောင်းလိုက်ပါရစေ။ဒီကနေ့2020ခုနှစ်နိုဝင်ဘာလ9ရက်နေ့တနင်္လာနေ့ဟာစိန်ဂျွန်လက်တရန်ဖျားကျောင်းတော်ကြီးအနှံ့ချင်းပွဲတော်နေ့ကိုကျင်းပပါရစေ။ဒီဖျားကျောင်းတော်ကြီးဟာလက်တရန်တောင်ကုန်းပေါ်မှာရောမဧကရိတ်ဘုရင်Constantine 324ခုနှစ်မှာစောက်လုပ်ခဲ့ပြီးတဲ့နောက်ယေရှုခရစ်တင်ရှင်ဖျားအားအနှံထားခဲ့တာဖြစ်ပါတယ်ဒီเจ้าတော်ကြီးကတော့ဖြင့်ဘာဖြစ်လို့အရေးကြီးတာလဲဆိုလို့ရှိရင်တမိုင်းဝင်ခဲ့တဲ့အဖြစ်ပြက်ပါယဟန်မင်းကြီးအရင်ဆုံးနန်းထိုင်ခဲ့တဲ့เจ้าတော်ကြီးပါဒီကဘာတော်အလုံးမှာရှိတဲ့ဖျားเจ้าအားလုံးရဲ့မိခင်လည်းဖြစ်တယ်လို့ဆရာတစုလည်းဖြစ်ပါရယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ရောမရဲ့ဆရာတော်အဖြစ်ယဟန်မင်းကြီးကနန်းထိုင်ခဲ့တဲ့ပလင်ဖြစ်လို့ပါပဲ။ဒါကြောင့်ကဘာတဝမ်းလုံးမှာရှိတဲ့အသင်းတော်များဟာတလုံးတဝတဲ့စီလုံးနဲ့ယဟန်မင်းကြီးနဲ့ချက်ချင်းမြတ်တာ၌ပေါင်းစည်းနေတယ်ဆိုတာကိုပုံဖော်တဲ့ပွဲတော်လည်းဖြစ်ပါရယ်။ဒါကြောင့်ချက်တော်ကြီးကိုမောင်မအပေါင်းတို့ဒီကနေ့ဖတ်ရှုရတဲ့တမန်ကျမ်းစာတော်မြတ်ကိုအတူတူကထောက်ရှုရင်ကျွန်တို့ရဲ့ယုံကြည်ခြင်းကျွန်တို့ရဲ့ဖျားရှင်ရဲ့ဗိမာန်တော်ဟာဘာလဲဆိုတာကိုကောင်းမွန်စွာထောက်ရှုပြီးတဲ့နောက်ရှင်သန်ရမယ့်ဘဝတတတဲ့ဝိညာဉ်ခွန်အားရယူကြပါစို့ရှင်ယောဟန်ခန်းကြီးနှစ်ငယ်23မှ22တိုင်အောင်ဂျူးလူမျိုးတို့ဤပါစကာပွဲနီးကလာပြီဖြစ်သောကြောင့်ယေရှုသည်ဂျေရုဆလင်မြို့သို့ကြွတော်မူ၏ကိုရောသည်ဗိမာန်တော်အတွင်း၌နွားတိုးနှင့်ခိုးများအားရောင်းနေကြသောသူတို့နှင့်ငွေကြေးလဲလဲသူတို့ကိုတွေ့တော်မူလျင်ကြိုးများကိုစီး၍ကြာဖို့ပြုလုပ်ပြီးထိုသူအားလုံးတို့ကိုတိုးများနွားများနှင့်အတူဗိမာန်တော်အပြင်သို့မောင်းထုတ်တော်မူ၏ကိုရောသည်ငွေလဲလဲသူတို့၏ငွေများကိုလည်းတွန်ချ၍သူတို့၏ဇပွဲများကိုမှောက်ပစ်တော်မူ၏ကိုရောကခိုးရောင်းသောသူတို့အားဤအရာများကိုယူသွားကြလော့ငါခမဲတော်ဤအိမ်တော်ကိုဇေဒံမဖြစ်စေကြနေဟုမိန့်တော်မူ၏ကိုရောဤတပည့်တော်တို့သည်လည်းအရှင်ဤအိမ်တော်အတွက်စိတ်အားထက်သန်ခြင်းသည်အကျွန်ုပ်ကိုလောင်ကျွမ်းလျက်ရှိပါ၏ဟုရေးထားသောကြမ်းချက်ကိုသတိရကြ၏ထိုအခါဂျူးလူမျိုးတို့ကသင်သည်ဤသို့ပြုလုပ်ပိုင်ခွင့်ရှိကြောင်းကိုငါတို့အားမည်သည့်အမှတ်လက္ခဏာဖြင့်ပြမည်နည်းဟုကိုရောအားမိကြ၏ယေရှုကလည်းဤဗိမာန်တော်ကိုဖြိုဖျက်ကြလော့၎င်းကို၃ရက်အတွင်းငါပြန်လည်းတည်ဆောက်မည်ဟုသူတို့အားဖြေကြတော်မူ၏ထိုအခါဂျူးလူမျိုးတို့ကဤဗိမာန်တော်ကိုနှစ်ပေါင်း46နှစ်တိုင်တည်ဆောက်ခဲ့ကြရ၏သင်သည်က၎င်းကို၃ရက်အတွင်းတည်ဆောက်နိုင်မည်လောဟုဆိုကြ၏သို့သောကိုရောသည်မိမိခန္ဓာကိုယ်တည်းဟုသောဗိမာန်တော်ကိုရည်ညွှန်းပြောဆိုခြင်းဖြစ်၏ထို့ကြောင့်ကိုရောဤသို့မိတ်တော်မူခဲ့ကြောင်းကိုသိခြင်းမှကိုရောရှင်မြန်ထမြောက်ပြီးသောအခါတပည့်တော်တို့သတိရကြသဖြင့်ကျမ်းစာတော်မြတ်ကို၎င်းယေရှုမိတ်မွတ်တော်မူခဲ့သောနှုတ်တော်ထက်စကားကို၎င်းယုံကြည်ကြ၏ဤဒီကယေရှုခင်မြတ်သောဧဝံဂေလိတရားတော်ပေသည်ချလားသာသောယဉ်ကျေးသူညီကောင်မောင်နှမအပေါင်းတို့ဒီကနေ့ဖျားရှင်ဗိမာန်တော်အကြောင်းကိုကျွန်တော်တို့ပြန်လဲပြီးရနောက်ထောက်ရှုပြီးဆင်ခြင်ကြရအောင်အဲ့တော့ဗိမာန်တော်လို့ပြောလိုက်လို့ရှိရင်ဖျားချင်းအောင်ရာဌာနတန့်ရှင်တဲ့နေရာမြင့်မြတ်တဲ့နေရာဆိုတာကိုကျွန်တော်တို့နားလည်ကြတယ်အဲ့တော့ဒီမှာသခင်ခရစ်တော်ကသူဂျေရုဆလင်ဗိမာန်တွေကိုကြွသွားတဲ့အခါမှာဈေးရောင်းဝယ်တွေလုပ်နေကြတယ်စီးပွားရေးလုပ်နေကြတယ်နော်ဖျားเจ้าကိုနော်တခါတည်းငွေကြေးလဲလဲပြီးရနောက်စီးပွားရှာနေကြတယ်အမြင်ကွင်းကိုသူတွေ့တဲ့အခါမှာစိတ်ထဲမှာမကောင်းဖြစ်ုံနဲ့မကဘူးဒေါသအဟုန်လဲထွက်လာပြီးတဲ့နောက်အေးငါအဖအိမ်တော်ကိုသင်တို့တွေကစေတံအဖြစ်လုံနေကြပါလားဆိုပြီးတော့အကုန်လုံးတန့်ရှင်းပလိုက်တယ်မောင်းထုတ်ပလိုက်တယ်ကျိုးနဲ့လိုက်ရိုက်တယ်တဲ့အဲတော့သခင်ဖျားရဲ့အမျက်ဒေါသက
Imadama, jima ke bare. Ari lo phi ya de, ajong tia ga ba le. Eh, khmi do phya ye ain no, phya shin ko dai kain au ne beiman do atwe, sait a that tan jin ga de, chanauk ko long jwan le ye shi de, so de, jan che ko tadi ya ja de, pye song si de, so da. Now da jao chit don ni ko ma ma paung lo, di ka ni chan ro ye phya chang ni, athu ta phin Balatiya, imatama, yo bala vire nao, piyashin, kenyone, bimeno ha, tan shim yimye de, sore, kanzaje, secretness, na, tan shim yimye chin, sura, di kiti chingana wata pi pi ne, yo bala de lo kanzaya re. Now, general, piyajongi, puno ma solution yin, a chudon niari ma, piyajongu, piyadai de pue, tata be, อะต้องปิゅจาမျိုးခံစားမိတယ်တချို့တော့ဖျားเจ้าနေရာဖျားရှိခိုးဖို့အတွက်အသုံးမပြုနိုင်တော့တဲ့အခါမှာเนาะရောင်ချပြီးတဲ့နောက်ဒီဖျားเจ้าနေကိုဘာအနေနဲ့တုံးလဲစားတောက်ဆိုင်အနေနဲ့တုံးတာတွေ့တယ်ဘာဆိုင်နေအဖြစ်အသုံးပြုတယ်နော်ဒီလိုမျိုးတွေရှိတယ်เนาะတချို့နေရာတွေမှာဖျားရှိခိုးเจ้าအဖြစ်ဆက်လက်ပြီးတော့အသုံးပြုတော်냐လဲ logi sense video တွေလာရရုံတက်တက်နော်တကယ်ပြတိုက်တစ်ခုကိုလာပြီးတော့လေ့လာတဲ့ပုံစံလိုပကြီလက်ရာတွေကိုလာပြီးတော့နော်အဲကြည့်ရှုတယ်ဆိုတော့အနေထားမျိုးလောက်ပဲစွတ်တောင်းဝိပုကိုးွယ်ရာဆိုတော့ဖျားရှင်ရှိနေခြင်းဖျားနဲ့စုံတွေ့တဲ့တန်ရှင်းမြတ်တဲ့နေရာရဲ့လို့နော်တော်တော်လေးကိုအတိတ်ပဲ ပပျောက်သွားတာကိုကျွန်တော်တို့ခံစားမိမယ်။ဒါကြောင့်သခင်ခရစ်တော်ကကျွန်တော်တို့တွေကိုပြန်ပြီးရအောင်ဒီကြောင်းပွဲတော်ကြီးကျင်းပရဲဆိုတဲ့အတိပဲ။နော်ဒီစင်ကျွန်းလက်တရန်ဆိုတဲ့ဘုရားကျောင်းကတကဘာလုံးမှာရှိတဲ့ဘုရားကျောင်းတွေကိုကိုးစားပြုသလိုနော်သာသနာဘုရားကျောင်းဗိမာန်တော်ကြီးဟာတကယ်အစစ်အမှန်ကဘာလဲဆိုတာကိုလည်းကျွန်တော်တို့ ဒီကျမ်းစာရဲ့အနောက်ဘက်မှာသတိထားမိတယ်ဒီဘိမှန်တော်ကြီးကိုဖျက်လိုက်တဲ့၃ရက်အတွင်းကပြင်တည်ဆောက်မယ်ဆိုလိုတာကပါလေသခင်ခရစ်တော်ကမိမိရဲ့ခန္ဓာကိုယ်ကိုယဉ်ညွတ်တာဖြစ်တယ်အဲချက်တော်ကြီးကိုမောင်မမပေါင်းတို့ဒီကနေ့သာသနာဒီကနေ့ဖျားကြောင်းဖျားရဲ့ဘိမှန်တော်လို့ပြောလိုက်တဲ့ခါမှာဘာကိုပြောချင်တာလဲသခင်ခရစ်တော်ရဲ့တကယ်ကျင်းအောင်ရာသူ့ရဲ့ခန္ဓာကိုယ် ဘိမှန်တော်ကြီးကိုဆိုလိုတာဖြစ်တယ်ဓာတ်တဲ့လေးနဲ့တည်းအရာမရှိတော့ဘူးဒါကြောင့်ရှင်ပေါ်လူကကျွန်တော်တို့တွေကိုလည်းပြန်ပြီးတော့တတိပေးတယ်ဗိမှန်တော်ဆိုတာကနော်အုတ်တီကြောက်တီသဲတီနော်တစ်တီနဲ့စောက်လုပ်ထားတဲ့အဆောက်အဦတက်တက်တယ်မဟုတ်တော့ပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ကဖျားရှင်ကိုယ်တိုင်တန်ရှင်သောဝိညာဉ်တော်ဖျားရဲ့ကိန်းအောင်ရာဘိမှန်တော်ဖြစ်တယ်ဆိုတာကိုဖော်ပြ
ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးဟာဖျားရှင်ဘိမှန်တော်ဖြစ်တယ်ဆိုတာတန်ရှင်းမြင့်မြတ်တဲ့နေရာဖြစ်တယ်ဆိုတာကိုဒီကနေ့ပြန်ပြီးတော့သတိရပြီးကျွန်တော်တို့ရဲ့တာသနာတော်ကျွန်တော်တို့ရဲ့ဘိမှန်တော်ကြီးကိုပြန်လဲမောမှန်ဖို့ပြန်လဲစောက်တည်ဖို့ ဒါနဲ့ပတ်သက်ပြီးတဲ့နောက်စိန်ဖရန်စစ်အစီအစီကိုနော်ဖျားရှင်ကသူဆုတောင်းရတဲ့အချိန်မှာနော်ကာရိုင်ထက်ကနေပြီးတဲ့နောက်ဒီမီယန်ဆိုတဲ့ဖျားကျောင်းထဲမှာနော်ယဟန္တာကြီးကဆုတောင်းတဲ့အချိန်မှာသူ့ကိုနော်အသံလွှင့်ပြီးတဲ့နောက်သင်ရှားပြပြီးဘာပြောလဲဆိုလို့ရှင်ဖရန်စစ်ငါရဲ့ဘိမှန်တော်ကိုပြုပြင်ပေးပါပြန်ဆောက်ပေးပါလို့ တောင်းဆိုတာကိုသူကြားရတယ်အဲ့တော့သူကပထမတော့ဘယ်လိုနားလည်လိုက်လဲဟောင်းနှန်းနေတယ်ဖရာကြောင့်ကြီးကိုပြန်ဆောက်ဖို့အတွက်ငါ့ကိုဖရာလို့ရှိတယ်ဆိုတာကိုသဘောပေါက်ပြီးတော့သူရှိတဲ့အရာလေးနဲ့စိတ်တူကိုယ်တူတွေခေါ်ပြီးတော့ဒီဖရာကြောင့်အဆောက်အဦးကိုဆောက်လုပ်ခဲ့တယ်တဖြည်းဖြည်းနဲ့သူနားလည်တာပါလေသူ့ရဲ့ဝင်းကျင်မှာရှိနေတဲ့လူတွေနော်လူအတိုင်းဝိုင်းမှာရှိနေတဲ့အကျင့်စရ
ဒီကနေ့
Piajaonoji, na Saint John Lateran, Basilica, Jaonojigo, Jimparaha, Jaro to O Jinzi ha, Credodi Hure, Payaye, Bayman Oma, Kanaguro Ma, Jaro Aron Pawinjadalo, Jaro Tuzi, Winnie Hale, Piashin Kayone, Tension of Bayman of Chete, Surauti, Vianako, Winnego, Pobitan Wutalaya, Winnego Ladre Lao, Tape Lao, Gino Boya Gong Lao, Google, me and I done it, Payashi, Pogu, Surago, me and I, Vianao, Jaro, Deao Chinzi, Edo, Nippa Piti Zide, Bayman of Piazzi Zide, Loba City, Dora, Mito Mishani, Atta Gita de Gogon Samuri, Manalo Muri, Duna do a ninete, Nieman Nisamuri, Ah Longo, Shangsha, Vianao, Nitta, Tanagrunari, Puavi, Bayman or Jigo, Tilwin La, on, Tanita Cha, Pubian Moment Jaya, on, and our Payashi, Murogo, the Pioshin Mupi, and Nitizin, ye, Jigo, General Arlo, Tautonai Boat, where, the Ujinsi, Midazu, like, then, or, Catholic, Tatanaraji, Kaba Jigo, Semana Pioshin Jin, getting in, say ye, Ango, Pide, พญาရှင်ရဲ့သာသမီများဖြစ်နိုင်ကြရအောင်조사အထောက်ကြစို့ဒီကနေ့ကနေစပြီးတဲ့နောက်ငါသည်ဝိညာဉ်တော်ဖျားချင်းအောင်ရဗိမ္မာန်တော်ဖြစ်တယ်ဆိုတာကိုနားလည်ပြီးတဲ့နောက်အဲဒီဝိညာဉ်ဗိမ္မာန်ကိုတန့်စင်အောင်ပြုလုပ်ကြစို့မိမိကနေစပြီးတဲ့နောက်ဒီကနေ့ကျွန်တော်ရဲ့တိုင်းပြည်သူသဖြင့်ကျွန်တော်ရွေးကောက်ပွဲပြီးသားတဲ့အခါမှာဒီ ညီမပြည့်သည့်ကိုအားလုံးကမောမန်ပြီးရနောက်တန်ရှင်းမြတ်တဲ့ဖခင်ကိန်းအောင်ရဗိမ္မာန်တော်ဖြစ်လာစေဖို့အတွက်ကျင့်ကြံအားထုတ်ပြီးရနောက်မိမိတို့ရဲ့ဘဝကစပြီးတန်ရှင်းလှပါရဲစိတ်နှလုံးသားတွေနဲ့တိုင်းသည့်ပြည့်သည့်ကိုစောင့်တည်ကြရအောင်ဂျာနာသူရောက်စီတိုင်းကိုဖခင်ရှင်ကောင်းချီးပေးပါစေ